မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ August 9 ရက်နေ့နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်သတင်းကတော့အကြမ်းဖက်ခေါင်းဆောင်မင်းအောင်လှိုင်နဲ့တရုတ်အထူးကိုယ်စားလှယ်တို့နေပြည်တော်မှာတွေ့ဆုံအပြီးမှာမူဆယ်မှာမြောက်ပိုင်းညီနောင်မဟာမိတ်တပ်များနဲ့စစ်ကောင်စီတပ်များတိုက်ပွဲဖြစ်ပွားနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ August 10 ရက်နေ့နေပြည်တော်မှာတရုတ်နိုင်ငံရဲ့အာရှရေးရာအထူးကိုယ်စားလှယ် Mr. Deng Xijun နဲ့အကြမ်းဖက်ခေါင်းဆောင်မင်းအောင်လှိုင်တို့တွေ့ဆုံခဲ့ကြတယ်လို့သိရပါတယ်။နှစ်နိုင်ငံနယ်စပ်ရေးရာကိစ္စများနယ်စပ်တည်ငြိမ်အေဂျင့်ရေးအွန်လိုင်းလောင်းကစားမှုများအွန်လိုင်းလိမ်လည်မှုများအခြားငွေကြေးလိမ်လည်မှုနဲ့တရားမဝင်လုပ်ငန်းများပပျောက်စေရေးမြန်မာနိုင်ငံမှာရွေးကောက်ပွဲကျင်းပနိုင်ရေးကြိုတင်ပြင်ဆင်ဆောင်ရွက်လျက်ရှိမှုအခြေအနေများကိုထည့်သွင်းဆွေးနွေးသွားကြောင်းစစ်ကောင်စီကသတင်းထုတ်ပြန်ခဲ့ပါတယ်။အဲ့ဒီနောက်မှာတော့မနေ့ကည8 နာရီခွဲအချိန်မှာမူဆယ်မြို့နယ်နမ်ခွန်ကျေးရွာမှာမြောက်ပိုင်းမဟာမိတ်တပ်ဖွဲ့များနဲ့စစ်ကောင်စီတပ်တို့ကြားမှာတိုက်ပွဲတွေဖြစ်ပွားခဲ့တယ်လို့သိရပါတယ်။လက်နက်ကြီးပစ်ခတ်သားများနဲ့လက်နက်ငယ်ပစ်ခတ်သားများနိုင်ဝက်နေပါကြာမြင့်ခဲ့တယ်လို့သိရပါတယ်။မနေ့ကညပိုင်းမူဆယ်105မိုင်ဘက်နဲ့နမ်ခွန်ရွာဘက်မှာလက်နက်ကြီးပစ်ခတ်သားတွေကြားနေရတယ်။မနေ့ညကတိတိကျကျဆိုရင်တော့ည8:38မိနစ်မှာစပြီးတော့ကြားရတယ်။လက်နက်တန်တွေလည်းကြားနေရတယ်။နိုင်ဝက်လောက်တော့ကြားမယ်ပြီးတော့ပြန်ငြိမ်သွားတယ်။ပြစ်ခတ်မှုဖြစ်တော့ကတော့လက်နက်ကြီးတန်တွေက10မိနစ်တစ်ကြိမ်ထွက်ပေါ်နေတာမူဆယ်မှာပြည်သူတွေကအထုပ်ပြင်ထားကြပြီဖြစ်လာရင်လည်းတရုတ်ဘက်ကိုပြေးရုံအပြင်ပြေးစရာလည်းမရှိဘူးလို့မူဆယ်မြို့ကပြည်သူတို့ကပြောဆိုထားပါတယ်လက်တလောမူဆယ်မြို့မှာမြောက်ပိုင်းမဟာမိတ်တပ်ဖွဲ့ကအရှေ့မြောက်တိုင်းစစ်ဌာနချုပ်တိုင်းမူဗိုလ်မှူးချုပ်စိုးလိုင်ကိုလက်နက်ချရန်ကမ်းလှမ်းထားတယ်ဆိုတဲ့သတင်းများလည်းပြည်သူများကြားမှာကြဲကြဲပြန့်ပြန့်ထွက်ပေါ်နေပြီးတော့မူဆယ်ဒေသပြည်သူများဟာတရုတ်ပြည်ဘက်ကိုနီးလန့်မျိုးစုံနဲ့ကူးဖြတ်စစ်ဆောင်နိုင်ရေးအတွက်ကြိုးပမ်းမှုများရှိနေကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့စကိုင်းတိုင်းပင်လယ်ဘူးမြို့နယ်မှာထောက်ပို့ရဟတ်ရင် MI-17 ရဟတ်ရင်ကို drone နဲ့ပုံကျဲတိုက်ခိုက်ရာစစ်အရာရှိအပါအဝင်9ဦးသေဆုံးပြီးတော့ရဟတ်ရင်မှုနဲ့စစ်ကောင်စီတပ်ဖွဲ့ဝင်16ဦးဒဏ်ရာရရှိသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇူလိုင်လ6ရက်နေ့ညနေ9:10မိနစ်အချိန်စကိုင်းတိုင်းကောလင်းခရိုင်ပင်လယ်ဘူးမြို့မှာစစ်ကောင်စီက MI-17 ထောက်ပို့ရဟတ်ရင်နဲ့မြေပြင်ပစ္စည်းများကိုချခြင်းထိခိုက်ဒဏ်ရာရရှိတဲ့စစ်ကောင်စီတပ်သားများကိုတင်ဆောင်နေတဲ့အချိန်အမှတ်1စစ်ဒေသကိုကဲမှုနဲ့စကိုင်းတိုင်း drone လက်ရုံတပ်ဖွဲ့က drone နဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။ drone နဲ့ဘုံကျဲတိုက်ခိုက်မှုကြောင့် MI-17 ရဟတ်ယာဉ်ရဲ့အမီပိုင်းနဲ့လူနာတင်နေတဲ့အနောက်တကားပေါက်အနီးကိုဘုံဒီကြောက်ရောက်ပောက်ကွဲခဲ့ပြီးတော့စစ်ကောင်စီတပ်ရဲ့ဘလူးစစ်ကြောင်းကအရာရှိအပါအဝင်9ဦးနေရာမှာတင်ပွဲချင်းပြီးသေဆုံးသွားတယ်လို့သိရပါတယ်။ဒါ့အပြင်ရဟတ်ယာဉ်မှုတအုပ်အပါအဝင်18ဦးအပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။တခြားထိခိုက်ဒဏ်ရာရရှိသူတွေလည်းအများအပြားရှိခဲ့က MI-17 ထောက်ဖို့ရဟတ်ယာဉ်လည်းထိခိုက်ပျက်စီးခဲ့ကြောင်းသတင်းထုတ်ပြန်ထားပါတယ်။စကိုင်းတိုင်းပင်လယ်ဘူးမြို့နယ်မှာစစ်ကောင်စီနဲ့တော်လှန်ရေးတပ်များကြားမှာစစ်ရေးတင်းမာမှုများရှိနေသေးဖြစ်ပြီးတော့စစ်ကောင်စီကဖုန်းလိုင်းနဲ့အင်တာနက်လိုင်းများကိုဖျက်တောက်ထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့မန္တလေးမှာဌာနဆိုင်ရာအရေးကြီးစာရွက်စာတမ်းများအပါအဝင်ရုံးသုံးပစ္စည်းများအရေးပေါ်ရွှေ့ပြောင်းရန်ဝန်ထမ်းများလုံခြုံတဲ့နေရာကိုရွှေ့ပြောင်းရန်စစ်ကောင်စီကအရေးပေါ်ညွှန်ကြားချက်ထုတ်ပြန်ထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဩဂတ်စ်လ10ရက်နေ့ကထုတ်ပြန်ထားတဲ့မန္တလေးတိုင်းမြေစရင်ဦးစီးဌာနရဲ့ရုံးစာမှာလက်ရှိဖြစ်ပေါ်နေတဲ့လုံခြုံရေးအခြေအနေအရဌာနပိုင်းအရေးကြီးစာရွက်စာတမ်းများရုံးသုံးစက်ကရိယာများနဲ့မြေတိုင်းပစ္စည်းများကိုအရေးပေါ်ရွှေ့ပြောင်းသိမ်းဆည်းမဲ့အစီအစဉ်နဲ့ဝန်ထမ်းများလုံခြုံမှုရှိတဲ့နေရာကိုပြောင်းရွှေ့နိုင်ရေးအတွက်အစီအမံများရေးဆွဲထားရန်လိုအပ်ကြောင်းဖော်ပြထားပါတယ်။ဒါကြောင့်မြို့နယ်ဦးစီးဌာနမှုများအနေနဲ့ရွှေ့ပြောင်းရေးအစီအမံများကိုရေးဆွဲပြီးတော့အမြန်ဆုံးပြန်လည်တင်ပြရန်ညွှန်ကြားထားတယ်လို့သိရပါတယ်။ဒါအပြင်လက်တလုံးမန္တလေးမှာစစ်ကောင်စီကလုံခြုံရေးတိုးမြင့်မှုများလှုံ့ဆော်လာပြီးတော့အလဲပိုင်းတိုင်းစစ်ဌာနချုပ်တရှိရာနန်းတွင်ကျုံးပတ်လည်မှာတဲ့အိမ်များနဲ့ဗန်ကာများတိစောက်ခြင်း CCTV များတပ်ဆင်ခြင်းအတွင်းအပြင်လုံခြုံရေးစစ်သားများကိုတိုးမြင့်မှုများလှုံ့ဆော်နေတယ်လို့သိရပါတယ်။အလားတူပဲမန္တလေးမြို့တခွင်မှာရှိတဲ့ရဲစခန်းများမှာအတားအဆီး barricade များကိုတိုးမြင့်ချထားခြင်းဗန်ကာများကိုတိုးမြင့်တိစောက်ခြင်းကင်းလှည့်ခြင်းရဲစခန်းရှိများမှာ slow down များပုံမပြုလုပ်လာခြင်းမြို့ဝင်ထွက်ဂိတ်ချစစ်ဆေးခြင်းပြည်သူများကိုမိုဘိုင်းဖုန်းများကိုစစ်ဆေးခြင်း SCN စစ်ဆေးခြင်းများကိုပုံမပြုလုပ်လာကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ရခိုင်ပြည်နယ်မောင်တော်မြို့နယ်မှာလူသားတိုင်းကအဖြစ်နဲ့အာဏာသိမ်းစစ်ကောင်စီကဖမ်းဆီးခေါ်ယူထားတဲ့ရိုဟင်ဂျာများကိုအာရခတပ်တော် AA ကအချိန်မီကယ်ထုတ်ပေးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မောင်တော်မြို့ထဲမှာပိတ်မိနေတဲ့ရိုဟင်ဂျာများစစ်ကောင်စီတပ်ဖွဲ့ဝင်များကဒဇခံအဖြစ်နဲ့ဖမ်းဆီးခေါ်ယူသွားတဲ့ရိုဟင်ဂျာများကို AA ကကယ်ထုတ်ပေးနေတယ်လို့သိရပါတယ်။ AA ကကယ်ထုတ်ပေးထားတဲ့ဗီဒီယိုဖိုင်မှာပါဝင်တဲ့ရိုဟင်ဂျာများဟာလာတာကြီးရွာကဖြစ်တယ်လို့သိရပါတယ်။ရိုဟင်ဂျာများကိုဩဂတ်စ်လ9ရက်နေ့မှာ AA တပ်ဖွဲ့ဝင်များကတွားရောက်ကယ်ထုတ်ပြီးတော့ဘေးကင်းရာနေရာများကိုပြောင်းရွှေ့နေထိုင်ရန်စီစဉ်ဆောင်ရွက်ပေးခဲ့တယ်လို့ AA ကပြောဆိုထားပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်များနဲ့စစ်ကောင်စီကတင်နန်းပေးထားတဲ့မွတ်စလင်လက်နက်ကိုင်များမွတ်စလင်အဖွဲ့များကမောင်တော်မြို့ကရိုဟင်ဂျာဒေသခံပြည်သူများကိုလုံခြုံရာကိုတွားရောက်ရန်ခွင့်ပြုထားခြင်းမရှိဘဲမြို့ထဲမှာပိတ်လောင်ထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။
ဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့အကြမ်းဖက်စစ်ကောင်စီကနေပြည်တော်အတွင်းကို PDF များနဲ့လက်နက်ခဲယမ်းများတဲဆောင်ပြီးတော့ဝင်ရောက်မှုမရှိစေရေးအတွက်အဖွဲ့ဝင်23ဦးပါတဲ့အဖွဲ့ဖွဲ့စည်းကဦးစီးကွက်ကဲဆောင်ရွက်နေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇူလိုင်လ18ရက်နေ့ကစတင်ပြီးတော့နေပြည်တော်အတွင်းကိုတရားမဝင်လက်နက်ခဲယမ်းများတဲဆောင်မှုများလုံးဝဝင်ရောက်မှုမရှိစေရေးအတွက်စတင်ဆောင်ရွက်လျက်ရှိတယ်လို့သိရပါတယ်။အဲ့ဒီလုပ်ငန်းစဉ်ကိုအကောင့်ထဲပေါ်ဆောင်ရွက်ရန်အတွက်အဖွဲ့ဝင်23ဦးပါတဲ့အဖွဲ့ကိုဖွဲ့စည်းထားပြီးတော့အဲ့ဒီအဖွဲ့ကလက်နက်ခဲယမ်းများအပြင်တရားမဝင်ကုန်သွယ်မှုများကိုပါတားဆီးရန်ဖြစ်တယ်လို့သိရပါတယ်။အထူးအဖွဲ့ဝင်23ဦးပါတဲ့အထူးအဖွဲ့မှာနေပြည်တော်ကောင်စီဥက္ကဋ္ဌမြို့တော်ဝန်ဒုဗိုလ်ချုပ်ကြီးဟောင်းပန်းထုံးဦးကအဖွဲ့ခေါင်းဆောင်ဖြစ်နေဦးဆောင်ပြီးတော့ဗိုလ်မှူးကြီးရဲမိုးဇေယျလင်းခင်မောင်ဆန်းရဲမှူးကြီးဇော်မင်းဦးဒုဗိုလ်မှူးကြီးဇေယျမင်းအပါဝင်ထားရပေါင်းစုံကအဖွဲ့ဝင်စုစုပေါင်း23ဦးပါဝင်တယ်လို့သိရပါတယ်အထူးအဖွဲ့အနေနဲ့နေပြည်တော်အတွင်းကိုတရားမဝင်လက်နက်ခဲယမ်းများကုန်ပစ္စည်းများနီလန်းမျိုးစုံနဲ့ဝင်ရောက်မှုမရှိစေရေးအတွက်အရှိန်အဟုန်နဲ့ကြီးကြပ်စစ်ဆေးဆောင်ရွက်သွားရန်နဲ့စစ်ဆေးမှုများဆောင်ရွက်ရမှာနေ့ရက်အချိန်နေရပုံသေးတတ်မှတ်ထားခြင်းမရှိဘဲနဲ့ရှောင်းတခင်စစ်ဆေးခြင်းနဲ့စစ်ဆေးအရေးယူဆောင်ရွက်သွားမှာဖြစ်ကြောင်းသိရှိရပါတယ်ဒါအပြင်မိသားများပေါ်ကနေတဆင့်နေပြည်တော်အတွင်းကိုဝင်ရောက်လာမှုများကိုလည်းကာကွယ်တားဆီးရန်စစ်ဆေးကြက်မှတ်ရေးကော်မတီများကိုလည်းဖွဲ့စည်းပြီးတော့နေပြည်တော်ရဲတပ်ဖွဲ့ထွေအုပ်မိသားရဲများနဲ့ရှောင်းတခင်စစ်ဆေးသွားမည်ဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့စကိုင်းတိုင်းရင်းမာပင်မြို့နယ်ဗန်မွေးရွာပြူစောတိစခန်းမှာတိုက်ပွဲဖြစ်ပွားပြီးတဲ့နောက်စစ်ကူလာတဲ့စစ်ကောင်စီအုပ်စုကပြူစောတိစခန်းအနီးကရွာနယ်ရွာကိုစီးနှင်းလူရက်မီးရှို့ခဲ့တယ်လို့ဒေသခံအရက်သားပြည်သူအယောက်30ခန့်ကိုလည်းတစားကန်လူသားတိုင်းကအဖြစ်နဲ့ဖမ်းဆီးထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဩဂတ်လ9ရက်နေ့ကရင်းမာပင်နယ်ဗန်မွေးရွာမရွာပြူစောတိစခန်းမှာတိုက်ပွဲဖြစ်ပွားပြီးတဲ့နောက်မုံရွာမြို့အနောက်မြောက်တိုင်းစစ်ဌာနချုပ်နာမခကနေပြီးတော့စစ်ကူလာတဲ့စစ်ကောင်စီအုပ်စုရဲ့အင်အား100လောက်ကမနေ့ကနေ့လယ်ပိုင်းဗန်ပွေးရွာပြူစောတိစခန်းနဲ့လမ်းမဲချတဲ့ဗန်ပွေးမြောက်ရွာနဲ့ထန်းစင်ရွာကိုစီးနဲ့လူရက်မီးရှို့ဖျက်ဆီးခဲ့တာဖြစ်ပြီးတော့ညပိုင်းအထိကိုမီးမငြိမ်သေးပဲနေအိမ်တွေဆက်လက်ပြီးတော့လောင်ကျွမ်းနေတယ်လို့ဆိုပါတယ်။ဩဂတ်လ9ရက်နေ့ကစစ်ပွဲကအခြေအနေရလက်ကမကောင်းဘူးစစ်ကူလာတာရောလေကြောင်းပစ်ကူရောဆိုတော့နောက်ဆုတ်ပေးလိုက်ရတယ်။ဩဂတ်လ10ရက်နေ့ကလည်းအင်အားမမျှတော့ဆက်မတိုက်ဖြစ်ဘူးစစ်ကောင်စီဘက်ကထုံးစံအတိုင်းပေါ့ဗန်ပွေးပြူရွာနဲ့လမ်းမဲချတဲ့ဗန်ပွေးမြောက်ရွာနဲ့ထန်းစင်ရွာကိုမီးရှို့နေတယ်ညနေပိုင်းမှာတော့မိုးရွာတော့မီးငိမ့်မလားတော့မသိဘူးအင်ဂျီ35အိမ်လောက်တော့တေချာအတီးပြုတ်လို့ရတယ်လို့ရင်းမာပင်မြို့နယ်ရက်ကျေးပကဖအဖွဲ့ဝင်တို့ကပြောကြားထားပါတယ်ဩဂတ်လ9ရက်နေ့ကစစ်ကောင်စီအုပ်စုနဲ့ပြူတွေအခြေပြုရာရင်းမာပင်နဲ့ဗန်ပွေးရွာပြူစောတိစခန်းကိုတော်လိုင်းတပ်တွေကတိုက်ခိုက်ခဲ့ပြီးတော့စစ်ကူလာတဲ့စစ်ကောင်စီအုပ်စုကလမ်းတစ်လျှောက်ကကြေးရွာတွေကဒေသခံပြည်သူအယောက်40ကျော်ကိုလည်းဒဇာကန်လူသားတိုင်းကအဖြစ်နဲ့ဖမ်းဆီးထားတယ်လို့ဆိုပါတယ်။ဩဂတ်လ9ရက်နေ့ညနေပိုင်း4နာရီကဗန်ပွေးပြူရွာကိုပြည်သူ့ကာကွယ်တပ်ဖွဲ့တွေကဝင်ပြီးတော့တိုက်တယ်။ညနေ9နာရီကအချိန်ရောက်တော့အနောက်မြောက်တိုင်းစစ်ဌာနချုပ်က MI35 တစည်းနဲ့လာပစ်တယ်။နှစ်ဖက်တိုက်ပွဲကရက်သွားတယ်လို့ပြောရမှာပဲ MI35 ပြန်တော့အနောက်မြောက်တိုင်းစစ်ဌာနချုပ်ကနောက်ထပ်စစ်ကူတွေထပ်လွတ်တယ်။အင်အားကတော့100လောက်ရှိမယ်ဗျ။ချင်းတွင်းတရားအနောက်ဘက်အောင်စီရမြို့တစ်ဘက်ကိုတံများကကားနစီနဲ့လာပို့တယ်အောင်စီရမြို့တစ်ကနေပြီးတော့ရင်းမာပင်မြို့နယ်ဂွေချောင်းရွာကိုညနေ6နာရီခွဲမှာစဝင်ပြီးတော့ရွာတွေကနေအိမ်တစ်လုံးကိုမီးရှို့သွားတယ်ည7နာရီခွဲကအချိန်ရောက်တော့ဂွေချောင်းရွာသား12ဦးကိုဖမ်းပြီးတော့နဘူးတော်ရွာမှာတက်ဆွဲပြီးညအိတ်တယ်အဲ့ဒီအခြေအနေကိုမသိတဲ့ပြည်သူတွေကမနက်အာယုံတက်ရွာပြန်ကတ်တဲ့အချိန်ကျတော့စစ်ကောင်စီကဖမ်းဆီးလိုက်တာဗျ30ကျော်လောက်အဖမ်းခံရတယ်လို့ခန့်မှန်းရတာပဲလက်တလောတော့အတိမပြုတ်နိုင်သေးဘူးအဆက်အသွယ်တွေမရဘူးဖြစ်နေတယ်ဖမ်းခံရတဲ့ပြည်သူတွေကိုဒဇာကန်လုတ်ပြီးတော့ဗန်ပွေးပြူရွာကိုဩဂတ်လ10ရက်နေ့မနက်9နာရီအချိန်မှာဝင်သွားတယ်လို့ဒေသခံပကဖအဖွဲ့ဝင်တဦးကပြောပါတယ်စစ်ကောင်စီအုပ်စုဟာမနေ့ကနေ့လယ်ပိုင်းမှာဖမ်းဆီးထားတဲ့ပြည်သူတွေကိုပြန်လွှတ်လိုက်ပြီလို့သတင်းကြားရပေမဲ့အသေးစိတ်ကိုတော့အတိမပြုတ်နိုင်သေးဘူးလို့ဆိုပါတယ်ဖမ်းသွားတဲ့နဘူးတော်ရွာနဲ့ဂွေချောင်းရွာကပြည်သူတွေကိုပြန်လွှတ်ပေးတယ်ဆိုတဲ့သတင်းကြားရပေမဲ့ဘယ်သူမှအတိမပြုတ်နိုင်သေးဘူးဖြစ်နေတယ်ကောလာဟာလသတင်းတွေအရလူတယောက်အသက်ခံလိုက်ရတယ်လို့လည်းကြားတယ်အတိပြုတ်နိုင်ခြင်းတော့မရှိသေးဘူးလို့ရက်ကျေးပကဖအဖွဲ့ဝင်တဦးကပြောပါတယ်စစ်ကောင်စီအုပ်စုရဲ့ရန်ချောင်းဂွေချောင်းရွာစွန်းချောင်းရွာနဲ့နဘူးတော်ရွာဗန်ပွေးမြောက်ရွာနဲ့ထန်းစင်ရွာကပြည်သူ9500ခန့်ဟာထွက်ပြေးတိမ်းရှောင်နေရတယ်လို့ဒေသခံစစ်ဆောင်အမျိုးသားတို့ကပြောကြားထားပါတယ်။ရင်းမာပင်နဲ့အရှိချမ်းဗန်ပွေးရွာကဒေသခံတချို့ကိုစစ်ကောင်စီအုပ်စုကအကြမ်းဖက်နီးတင်နန်းပေးလက်နက်ထုတ်ပေးကပြူစောတိအဖြစ်နဲ့လက်သက်မွေးထားပြီးတော့2021ခုနှစ်နှစ်ကုန်ပိုင်းကစပြီးတော့ဗန်ပွေးရွာမှာပြူစောတိစခန်းဖွင့်လှစ်ပြီးတဲ့နောက်စစ်ကောင်စီအုပ်စုနဲ့ပြူစောတိတွေပူးပေါင်းကဒေသအတွင်းလူသက်လူရက်မီးရှို့ခိုးရပါပစ္စည်းတွေကိုခွဲဝေရယူနေခြင်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ